Hello, Momo's Diary ကနေကြိုဆိုပါရရှင်။ဒီနေ့မှာတော့အမဲသားစင်ကောငရုတ်တီချက်လေးချက်ပြမှာပါ။အမဲသားစင်ကောကြိတ်ထားတာလေးကိုတော့စားစနွေးနဲ့ကြက်သားမုံလေးနေထားပါတယ်။ခញ្ញမ်းကျင်တီလေးတစ်လုံးကိုလည်းထည့်ပါမယ်ရှင်။ကြက်သွန်အနီလေးကိုလည်းလှီးထားပါမယ်။ကြက်သွန်အဖြူနဲ့ဂျင်းလေးကိုလည်းခွာထားပါမယ်ရှင်။အိုးထဲမှာစီးပူလာပြီဆိုရင်တော့စနွေးမုံလေးနည်းနည်းထည့်ပါမယ်။စနွေးမုံလေးလည်းရဲလာပြီဆိုရင်တော့လှီးထားတဲ့ကြက်သွန်နီလေးထည့်ပြီးတော့စီးတက်ပါမယ်ကြက်သွန်လေးရဲလာပြီဆိုရင်တော့ငရုတ်သီးအယောင်တင်မှုန့်လေးထည့်ပါမယ်ရှင်ကြက်သွန်နီလေးတွေရဲလာပြီဆိုရင်တော့လှီးထားတဲ့ခញ្ញမ်းကျင်တီလေးထည့်ပါမယ်ရှင်ဒီနေရာမှာခញ្ញမ်းကျင်တီမထည့်လို့လည်းရပါတယ်နော်မမိုတို့အညာဘက်မှာတော့လေဘိုင်းဟင်းလေးပဲရှက်ခញ្ញမ်းကျင်တီလေးတစ်လုံးလောက်ကိုတော့ထည့်လေးရှိတယ်ပေါ့နော်ဟင်းကိုအီပြေတယ်လို့ခံစားရလို့ပါဒါပြီးရင်တော့ကြိတ်ထားတဲ့ဂျင်းလေးကိုလည်းထည့်ပါမယ်ဒီနေရာမှာလေးဂျင်းကိုတော့များများသုံးထားပါတယ်အမဲသားကနည်းနည်းညှိတက်တဲ့အမျိုးမို့လို့ပေါ့နော်ဒါကြောင့်ဂျင်းကိုပို့ပြီးတော့သုံးထားပါတယ်အခုလိုမျိုးကြက်သွန်အနီခញ្ញမ်းကျင်သီးတွေလည်းအခုလိုမျိုးစီးတက်ထားတာမှုေးလာပြီဆိုရင်တော့စောစောကကြိတ်ထားတဲ့အမဲသားလေးကိုထည့်ပါမယ်ဒီကြိတ်ထားတဲ့အမဲသားလေးကလေအိမ်မှာတကယ်တော့ကိုယ့်ဘာသာကိုကြိတ်လဲရပါတယ်မမိုကတော့မက်ခရိုကနေပြီးတော့အသင့်ကြိတ်ထားတဲ့အမဲသားကိုအသုံးပြုထားပါတယ်အမဲသားကအခုလိုလုံးရည်လေးနဲ့နည်းနည်းနူးလာပြီဆိုရင်တော့ငရုတ်သီးစိမ့်နဲ့ကြက်သွန်ဖြူကြိတ်ထားတာလေးကိုလည်းထည့်ပါမယ်ရှင်ဒီနေရာမှာလေးဆက်ဆက်လေးစားခြင်းတဲ့အတွက်ငရုတ်သီးစိမ့်ကိုပို့ပြီးတော့သုံးထားပါတယ်နော်ကြက်သွန်ဖြူကလေဘာဖြစ်လို့အခုမှထည့်တာလဲဆိုတော့တကယ်တော့ဟင်းမှာစချက်ခတဲ့ကထည့်လိုက်လို့ရှင်အရန်မမွေးဘူးပေါ့နော်နောက်ဆုံးဟင်းချကန်ဒီမှာထည့်ပြီးတော့စားလို့ရှင်အရန်မွေးပြီးတော့စားလို့ကောင်းလို့ပါအိမ်မှာအသင့်ရှိနေတဲ့ကြက်သွန်မိတ်လေးတွေလည်းထည့်ပါမယ်ရှင်ကြက်သွန်မိတ်လေးတွေကလေအထဲမှာအမဲသားကအရန်ဆက်ဆက်လေးရှက်ထားတာဆိုတော့ဒီကြက်သွန်မိတ်ရဲ့အချိုလေးနဲ့အဆက်မစားတဲ့သူတွေလည်းနည်းနည်းမျှပြီးတော့စားလို့ရတယ်ပေါ့နော်ကဲအခုတော့အရသာရှိတဲ့အမဲသားစင်ကောငရုတ်တီချက်လေးရပါပြီရှင်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲတက်တာ